တော့အမှန်တိုင်းပြောရမယ်ဆိုညီမပြောသလိုငငယ်လေးနဲ့အိမ်အောင်ကြသွားတယ်ငငယ်လေးနဲ့ခလေးရသွားတယ်ဆိုတော့ညီမပြောရင်လည်းဒီစကားအရင်တခြားရှောင်ပြောရတယ်သိရမလားလူတွေကအထင်လွဲသွားမှကြောက်တယ်လေအဲ့တော့ညီမပြောချင်တာကတော့စိတ်ကရင်ကျက်ဖို့လိုတယ်စိတ် ready ဖြစ်ဖို့လိုတယ်ညီမအခုဟိုကဝင်မရခင်6လတည်းကယောက်ျားနဲ့ဆက်ဆက်ထားတာဆက်ဆက်ထားတော့ဟိုပါဘောနော်အစရေစိတ်ကို ready ဖြစ်အောင်လုပ်ထားတယ်ရင်းရင်းကျက်နေရတော့မယ်ငါတော့ဘာဖြစ်လို့လဲဆိုတော့အသက်20လည်းပြည့်ပြီပြည့်တော့အခုကလေးလက်ရှိတော့ညီမပြောသလိုပဲအရာရာကလေးအတွက်စဉ်းစားရတယ်အဲ့တော့အစိတ်ကအလိုလိုရင်းချက်သွားတယ်သူကဟိုငငယ်တဲ့အမေဖေကလည်းဆုံးမတယ်ပေါ့နော်ကိုကအိုးဘာပဲဖြတ်တန်းဖြတ်တန်းစိတ်ကောင်းကောင်းထားဖို့လိုတယ်စိတ်တည်ငြိမ်ဖို့လိုတယ်ပြီးရင်သူများပေါ့စိတ်သက်ကောင်းကောင်းလေးထားသူများရဘလောက်ပဲကိုယ်ပြန်ပြီးတော့ဟိုပေါ့နော်အမ်စော်ကားစော်ကားဘယ်တော့မှပြန်ပြီးတော့စော်ကားနဲ့ရင်ရင်ကြည်ကြည်နဲ့စိတ်အေးအေးထားသူများပေါ့အကောင်းမဲ့မြင်အဲ့လိုမျိုးတင်ပေးရတဲ့အတွက်ညီမတို့ကစိတ်ရင်းချက်သွားရဆိုတော့ငငယ်လေးတက်တဖြည်းဖြည်းနဲ့ဖြစ်လာတဲ့ကိစ္စဘလုံးများပြောချင်လဲဆိုတော့ဒီကလေးရောက်သွားပြီးရင်တော့ညီမစိတ်ထဲမှာရောညီမအမေအကောင်လုံးကဗုဒ္ဓဘာသာရေးအဲ့တော့ညီမကလေးရောက်သွားပြီဆိုရနဲ့ဒါညီမရဲ့ responsibility ဖြစ်သွားညီမတာဝန်ဖြစ်သွားရေးအဲ့တော့ညီမဒီကလေးကိုမွေးမယ်မွေးပြီးယောက်ျားနဲ့လည်းဆက်ဆက်ပြီးသွားတာဟို6လလောက်ရှိပြီအဲ့တော့ယူလိုက်မယ်နော်ဒါဟိုကိုဝင်ရလို့ယူလိုက်တယ်လို့လူတွေကပြောကြတယ်သို့တော့ဆက်ဆက်ထားတာ6လရှိနေပြီအဲ့တော့ဘာမှမဖြစ်ယူလိုက်တယ်တကယ်ချစ်လို့ယူတာမချစ်လို့ယူဟိုလူတွေအရှိမှာပဲယူတာလည်းမဟုတ်တကယ်ချစ်လို့ယူရဲကိုယောက်ျားနဲ့လည်းကိုတေချာဟိုပါဘောနော်ဆွေးနွေးပြီးတော့ तू ကလည်းကိုဝင်ရရကလေးကမိသားစုလေးဖြောင်းလုံးမယ်တိဆောက်မယ်အလုံးလုံးမယ်ပတ်စံရှာမယ်ညီမလည်းအစရေကပတ်စံရှာတယ်ပတ်စံရှာတော့ဒါအခက်ခဲသိမ့်မရှိဘူးဒီကလေးကိုမွေးမယ်ဒီကလေးကိုမွေးဖို့ဟိုမဆုံးဖြတ်နိုင်တာညီမအမားဖြစ်မယ်ဘောပဲညီမတာဝန်လေအဲ့တော့ညီမမွေးဖို့ဆုံးဖြတ်လိုက်တယ်ဟုတ်လည်းအခုညီမတို့ကဟိုပါဘောနော်ကလေးမွေးလိုက်တဲ့အတွက်တခြားလူငယ်ရင်းနဲ့တော့မတူတော့ဘူးအဲ့တော့မတူတော့ညီမတို့ကဘာလုပ်ရမလဲဆိုတော့ကိုယ့်ကိုအချင်းချင်းဆွေးနွေးတာကညီမတို့ကြောင်းပြောင်းတက်ရမယ်ညီမတို့သူ့ရောကြောင်းတက်နေရင်လည်းအလုပ်လုပ်မယ်ပတ်စံရှာမယ်ညီမအစရဲဒီမှာပတ်စံရှာတယ်အဲ့တော့အခုသူဆိုရင်စောစောပတ်စံရှာရတော့မယ်အလုံးလုံးရမယ်ပြီးရင်ကြိုတင်ပြီးတော့ future အတွက်စီစဉ်ရမယ်အဲ့လိုမျိုးလုပ်တယ်တယောက်တော့လိုချင်မနေဒါပေမဲ့ဟိုကလေတက္ကသိုလ်ပြီးအောင်တက်မယ်အခုဒီတက္ကသိုလ်တက်တယ်ဆိုတော့လေလီယမ်တော့ဘာဖြစ်လို့လဲဆိုညီမစဉ်းစားတာအခုတက္ကသိုလ်တက်ပြီးရင်ဒီဘွဲနဲ့မိငယ်ညီမဆိုအလုပ်လျှောက်လို့ရတယ်အလုပ်ပြီးရင် experience ရအောင်လုပ်လို့ပြီးရင်ညီမပြီးမှပြန်လာလုပ်မယ်ဒါမဟုတ်ညီမပြီးကိုတန်းပြီးပြန်လာလုပ်မယ်ဟုတ်အဲ့လိုမျိုးအလုပ်ကတည်ငြိမ်တဲ့အချိန်ရောက်ရင်ကလေးဒုတိယတယောက်မွေးချင်တော့ဟုတ်တမီးလေးလိုချင်ညီမပထမဆုံးဆက်ဆာချင်တော့ဟိုကလေညီမဟဲဘောနော်အဲ့လိုပြောညီမစိတ်မကောင်းစိတ်မကောင်းဆိုတာလေညီမတကယ်အဲ့လိုမျိုးစကြံနောက်ဆရာဟာချောလို့ပဲပြိတ္တတွေကကြိုက်တာလားဘာလို့လဲဆိုတော့အွန်လိုင်းမှာလည်းညီမရုပ်ပဲတွေ့ရတယ်လေညီမဘလိုမျိုးမိန်းကလေးလဲဘလိုတည်ရမလား personality ရောမတွေ့ရတော့အော်ညီမကအဲ့လိုချောလို့ပဲအဲ့လိုပဲမြင်ကြရတော့နောက်ကျတော့လေအော်သူတို့ပျော်နေကြတယ်လေပျော်ပါစေဘောနော်အဲ့လိုမျိုးဒါပေမဲ့တချို့ရိုင်းတာရောညီမဘန်လုပ်လိုက်တယ်အမှန်တော့ပြရိုင်းရင်လည်းဘန်လုပ်မှာပဲဒါပေမဲ့အဲ့လိုမျိုးဟိုပျော့ပျော့ရွှင်ရွှင်ဆိုရင်တော့ညီမလည်းကြည့်ပြီးပျော့တယ်ညီမတငယ်ချင်းလေးလည်းပျော့ညီမယောက်ျားလည်းကြည့်ပြီးပျော့တာပဲသူတို့သူကြည့်ပြီးရှိနေတာပဲအဲ့တော့ဆက်ပြီး comment ညပါတယ်ဒါပေမဲ့ရိုင်းရင်တော့ဘန်မယ်လို့